就亏给啊，亏给了你，没有讲小门呐，那亏给就打比如比如就 GFS 啊，给什么叫 OV 咖喱 C 比如呗，没路是有了多做大什么的，没路啊小打给别叫 BK， 特别是小打吧对的，叫 VIH 叫训练嘛建立吧对的， Well, 叫 High。咁咪講咯，喺講你正呢啲嚟嘅， overall, they're kind of okay. 就 HYB 啲， Marcos. 佢路嘅變變咗 PA 做咩咧？就翻話 VIH 啲嘅，點樣話就 VIH， နောက်啲就 Brown ထား到咩？同埋就佢只街咩你睇下 GE 正呢把啲嘅。 Did attract much attention just now. Oh, it's going to be super stuffy down south. Observation might actually work ထား嚟，別講你唔對，你唔對咯喎。 for this one. ထား嚟，ဘာမျိုး意 Yeah, 思？ the only one not 意思唔好講你 focus，what a focus。 any intention to ထား多ထား啦，一講 tension 唔俾ကြာ咪摸到你咪。嘅ထပ်ပြီးတော့ပဲကျွန်တော်ခွေးချင်းကြိုက်တယ်ဆိုတဲ့အနေထားပါထဲကခွေးကိုလည်းကြိုက်ရသေးတယ်ဒီထဲကခွေးတွေလည်းကြိုက်ရသေးတယ် အလုံးလည်းမကဲကျွန်တော် HYB နှစ်ယောက်ပဲကျန်ပါတော့တယ်ဒီမှာ high ဒီမှာကျ GFS ကျွန်တော်ထပ်ပြီးတော့ပဲကျွန်တော်တို့ခွေးမျိုးတွေတွေ့နေတဲ့အနေထားပဲ Oh, that Marcos backstab there. what a grenade ဟိုကလည်းနေ ထီတော့အိုးဒီဘက်မှာကျွန်တော်ညှိသွားသေးတယ်ဗျအဲ့တော့ကျွန်တော်မှန်သွားပြီဆိုတဲ့အနေထားမှာတော့ high ထပ်ပြီးတော့ knock ခိုင်း high ကို knock စမ်းမှာ high နောက်တော့ကြံသေးတယ်ဆိုတဲ့အနေထားမှာတော့ကောင်းတယ် high ဒီ knock ကိုတကယ်ပြောစရာအဲ့တော့မှာတော့ GFS ဟောရော GFS က4ယောက်ကျန်တာကွာ HYB ထပ်ပြီးတော့ထောင်းမှာတော့ရမယ်ဗျဒီဘက်မှာလည်းကျွန်တော်တို့ OV ကျန်နေပါသေးတယ်ခွေးချင်းကြီးတဲ့ဘတ်တေမှာတော့ကျွန်တော်တို့အစင်းတော့ပြေသွားရဲဆိုရင်လည်း၄កောင်ကြံနေသေးတယ်ဗျ HYB တောက်လျှောက်ပဲ smoke ထဲကိုတော့ကျွန်တော် spray နေတဲ့ KE တွေပြန်ပြီးတော့တက်လာဖို့တော့ကြိုးစားနေတယ် smoke ပါညာတော့ဖြတ်ပြီးတော့ခင်းထားပါသေးတယ် going out slightly early, but you and he go for the rescue. I don't think so. ဟုတ်လို့ကြည့်တယ် But ခေကျွန်တော် MSI again. ဂျားနေမှာပဲ Wow, today has been ခေကျွန်တော် OV ရှိသေးတယ် VIH ရှိသေးတယ် VIH ကတစ်ယောက်ပဲကြံတော့မယ်ဗျ Circle for Bisbee International too. An advantage to them. ဆိုတော့ဖြည်းဖြည်းနဲ့ပို့ပြီးတော့ကျင်းလာပြီးနောက်ထပ်ကျွန်တော်တို့ Happened there. မြန်ကောက်ကတလီ15စက္ကန့်ကြာရင်တော့ထပ်ပြီးတော့ကျင်းပါအောင်မယ်အဲ့တော့ဇုံက pressure တဖြည်းဖြည်းနဲ့တော့ပေးလာပြီဒီမှာကျွန်တော်ညှိနေပြီခွေးချင်းကိုက်နေပြီကောင်းလိုက်တာကွာကဲရမှာကျွန်တော် KE ထပ်ပြီးတော့ပဲ grenade တော့ကင်ထားသေးတယ်နောက်မှလည်းကျွန်တော် nade ပြန်ပစ်တယ်ဆိုတဲ့အနေထားမှာနာတော့နာတယ်ဗျအဲ့တော့ nade တွေကတော့တော်တော်ကို damage ထွက်နေတဲ့အနေထားပဲပြန်ပြီးတော့ပဲကျွန်တော်တို့ nade ထပ်ပစ်မှတော့ရမယ် Russian gun there's 8, but Devon ကျွန်တော်တို့အော်ရောက်ရင် MSI ကန်ကောင်းလို့သွေးဖိနိုင်လိုက်တယ်အဲ့တော့မှ smoke ထဲကိုတော့ပြန်ပြီးတော့ဝင်ထားသေးတယ်ဗျ KE တွေအနေနဲ့တောင်းလျှောက်ပဲ pressure တော့ပေးနေတော့ကျွန်တော်ရွှေမာတွေ AC ပဲကျွန်တော် AC ပဲဘာတော့တိတ်မဖြစ်သေးဘူးနောက်တော့ကျွန်တော် OV အနေနဲ့လည်း MSI တကောင်တော့ထပ်ပြီးတော့ not ထားပါသေးတယ် OV ရှားတဲ့နေရာတွေလှမ်းပြီးတော့ကျွန်တော်တို့ pressure တွေပေးနေခြင်းနဲ့ပဲ MSI နောက်ဆုံးမှကျွန်တော်ဒေါင်းမခဲ့ပါပြီအဲ့တော့ကျွန်တော် KE 3ကောင်တော့ကြံနေသေးတယ်ကျွန်တော် OV အနေနဲ့တော့ကျွန်တော် K တကောင်ရှားယူထားပါသေးတယ်ကျွန်တော်ရွှေမြန်မာဒါပေမဲ့ကျွန်တော်ရွှေမြန်မာ OV အနေနဲ့ကတော့ထပ်ပြီးတော့ပဲကျွန်တော်တကောင်တော့ not ခံထားရသေးတယ်ဗျအဲ့တော့အဲ့ဒါလေးကိုပြန်ပြီးတော့ K9 တော့ပို့ပြီးတော့အဆင်ပြေမယ်ဒီမှာ GFS ကျွန်တော်4ယောက်အနေနဲ့အော် K လို့မလွယ်တော့ဘူးပေါ့ GFS 4ယောက်အနေနဲ့တော့ပြန်ပြီးတော့ပဲစုံတိုးလာပြီဗျအဲ့တော့အော်4ယောက်တော့3ယောက်ပဲကြံတော့တယ်ကျွန်တော် HYB လည်း not သွားခဲ့ပါပြီအဲ့တော့ကျွန်တော် OV ကျွန်တော်1ယောက်ကြံမယ် KE 3ယောက်ကြံမယ် GFS 3ယောက်ကြံမယ် VIH 1ယောက်ကြံပါမယ်ကျွန်တော်မြန်မာသင်း2သင်းတော့ကြံနေပါသေးတယ်ကျွန်တော် KE တွေညီကောင်းလိုက်ကွာမင်းတို့ချင်းချင်းပြစ်အဲ့မှာပြင်သေးကိုကောင်ခလုတ်တိုက်ပြီးသေး is on fire today. Devon is ကဲ definitely ထပ်ပြီးတော့ပဲကျွန်တော် KE တကောင်တော့ရထားပါသေးတယ် got his mojo going. ထပ်ပြီးတော့ကျွန်တော်အပေါ်ကနေပြီး short gun နဲ့ aim နဲ့ဆိုရင်လည်းတိတ်ပြီးတော့ကျွန်တော် damage ကတော့မထိတော့ဘူးဗျထပ်ပြီးတော့ပဲကျွန်တော် KE ကိုထပ် aim လို့ကြိုးစားတယ်တကယ်ကောင်းတယ်ကျွန်တော်ခွေးချင်းကိုက်တယ်ဖွဲပါပဲထပ်ပြီးတော့တောင်းလျှောက်ပဲ spray နေဆိုတဲ့အနေထားမှာကျွန်တော် damage ကတော့မထိသေးဘူးနောက်တစ်ကောင်ထပ်ပြီးတော့ push လာတယ်ကောင်တော်တော်ကိုင်းနေပြီနောက်တစ် back fire ထပ်ပြီးတော့ KE ပေးနေတော့ပဲ pro နေတဲ့အနေထားမှာကျွန်တော် KE တကောင်မှာထပ်ပြီးတော့ကျွန်တော်ရှာထားသေးတယ်ဗျာ VIH နောက်ဆုံးမှာကျွန်တော်ထားပြီးတော့ပစ်ထားသေးတယ်ကျွန်တော် KE ထွက်သွားရပြီဗျာ The side and KE gets eliminated. ကဲကျွန်တော် GFS အနေနဲ့လဲကျွန်တော်2ယောက်ချန်မယ်ကျွန်တော် OV ချန်နေသေးတယ်ဗျ OV ရှောင်းတော့ပြန်ကယ်ထားပါသေးတယ် nice ကျွန်တော်မြန်မာသင်းချန်နေပါသေးတယ် VIH နေနဲ့လဲတက်ပါတီဝင် join နေဆိုတဲ့အနေထားဆိုရင်လဲကောင်းသွားသေးတယ် Player. ကဲ come on ကျွန်တော် OV တွေလာပါပြီကျွန်တော် stream မြန်မာတွေလာပါပြီ OV အတွက်ကျွန်တော်တတိယမြောက် chicken များဖြစ်သွားမလားကျွန်တော် grenade ကျွန်တော် stream မြန်မာတွေ grenade လာလေးပဲဖြတ်ပြီးတော့ထုထားသေးတယ် position ကတော့အပေါ်ကြီးတော့ဖြစ်နေခဲ့တယ်ဗျ grenade ပြန်ထုလာကြီးကတော့ဘလုံးကအစင်မပြေတော့ဘူးဆိုတဲ့အနေထားမှာတော့ For JFS. ဟဲ့အောင်ရေး Good valor. OV တယောက်ပဲကြံတော့မယ်ဗျတစ်ဖက်မှာတော့ VIA ကျော်ရှိနေတော့မယ်အကုန်လုံးကတော့ကျွန်တော်ဂျားထဲမှာဗျ GFS နေရတော့ဂျားထဲမှာပြန်ကယ်ဖို့တော့စူးစမ်းမှာလားဒီမှာတော့ကျွန်တော်ဒီကောင်တွေကိုဖျက်ပြီးတော့ပဲကျွန်တော်ဖိနိုင်လိုက်မလားကျွန်တော်ရွှေမာတွေနောက်ထပ် chicken တပွဲကိုထပ်ပြီးတော့စားနိုင်မှာ granite ထပ်ပြီးတော့ထည့်လိုက်တယ်ဆိုရင်လည်းကျွန်တော်မထိတော့ဘူးဗျတော်သေးတယ် granite ကုန်လိုက်ပါတော့ကွာကုန်လိုက်မေးလို့အဲ့ model ပြီးမေးလို့တော့ထိုးတော့ပုံနဲ့မကောင်းနေတော့ဟဲ့ကဲကျွန်တော် VIH ဒီမှာတော့အသာလေးပဲချောင်းနေတုံးမယ်တော့ VIH နေနဲ့ကျွန်တော် GFS ကိုပဲအိမ်ဖို့တော့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော် OV ထပ်ပြီးတော့ကယ်ထားပါသေးတယ် One for OV and also
JFS. I'm surprised they didn't go for the push. They got every ကျွန်တော်ခွေးကေကြီးခွေးကေကြီးတော့ဖြစ်နေမင်းဟိုကောင်ရှောက်မှန်တာလို့ခွေးကေကြီးတော့သွားပြီးတော့ပြောကျွန်တော် GFS had 2 players now. GFS အနေနဲ့ကျွန်တော်2កောင်း position တော့ပြန်ယူထားပါသေးတယ် If you're the မှန်လန့်ဖတ်လိုက်တာခွေးကေကြီးဖြစ်သွားတာဗျာ players left, you don't know whether they're the same team or not. So that's why perhaps they weren't that confident. Oh my, they saw Lord. Okay. Now Lord having eyes ကျွန်တော် VIH and he's not in the ရှိ circle. နေသေးတယ်ဒီမှာတော့ GFS တောင်းလျှောက်ပဲကျွန်တော်တို့ကြည့်နေတော့ပဲကျွန်တော်ရွှေမြန်မာတွေကိုပဲကျွန်တော်တယောက်တစ်ကောင်စီ position ထောက်ထားတဲ့အနေထားပေါ့နော်ဒီကိုစိတ်ချမ်းသာစရာကြီးပေါ့နော်ဇုံကလည်းတဖြည်းဖြည်းနဲ့တော့ထပ်ပြီးတော့ကျင်းအောင်မယ် Unfortunately, Alright. there's no more troubles. ဇုံဖြည်းဖြည်းထပ်ကျင်းပါအောင်မယ် Troubles for wrong as well. Oh, he got one molly. This can actually be such a game changer for JFS if they can toss it at a perfect time. But Ovi, do they have any utilities? ကဲ OVK မြင်တော့မြင်နေရပြီဒီဘက်မှာလည်းတကောင်တော့ကျွန်တော်ဆန်းတော့ show ထားတယ်ဗျကျွန်တော်တိတော့တိတယ် Kind of nice. ကဲ smoke တွေပါရှိသေးတယ် smoke 3လုံးနောက်တစ်ထပ်ကြံနေပါသေးတယ်အဲ့တော့ smoke တွေနဲ့ပဲပြန်ပြီးတော့ push မှာလားတွေ့လိုက်ပြီ what a grenade နောက်ကနေပြီးတော့ကျွန်တော်တို့ back fire ဘာညာပေးတာဆိုပေါ့ what a grenade အိုးမထီတော့ဖြတ်ပြီးတော့ခုံပြီးတော့ရှောင်ထားပါသေးတယ်အဲ့တော့ကျွန်တော် OV တစ်ဖက်ကကျွန်တော် GF ကတော့တော်တော်ကိုင်းနေတယ်ဆိုပေမဲ့လည်းကျွန်တော်သွေးတော့ပြန်ဖိတ်ထားသေးတယ်ဗျဒီဘက်မှာကျွန်တော် OV ကင်းနေလေတော်တော်ထိနာနေပါတယ်ဟောကျွန်တော်ရွှေမြန်မာနဲ့ Smoke is still ခွေးတွေနဲ့ကြိုက်တယ်ပွဲ Last birthday 2 versus 2နောက်တစ်ကောင်တော့ရထားသေးတယ်အဲ့တော့ကျွန်တော် back fire ပြန်ပြီးတော့ကြိုးစားတယ်1 versus 1ဘယ်လောက်ဒီပါပေါ်မပြနိုင်မလဲကျွန်တော် OV and they lost. Oh nice come on OV တတိယမြောက်ကျွန်တော်တို့ chicken ကိုဒီနေ့တော့ကျွန်တော်တို့ရွှေမြန်မာရဲ့ပွဲပဲဖြစ်ပါတယ်ကျွန်တော်တို့ OV တကယ်ကိုကောင်းခဲ့ပါတယ် what a play ကောင်းလိုက်တဲ့ spray တွေကြားထဲမှာတော့ OV သူ့ရဲ့ဘောတော်ရရင်ရှားတယ်လို့ပြန်ကယ်ရှင်းတယ်ပဲတကယ်ကောင်းတဲ့ chicken ကိုကျွန်တော်စားခဲ့ရပြီဗျမြန်မာပါ come on A Hive International Whew. first place. ကျွန်တော်မြန်မာပါ I မြန်မာ get တော့မြန်မာခိုင်းတော့ on that. ပြောင်းမြန်ကြီးပြက်ကျွန်တော်မြန်မာပါကျွန်တော်မြန်မာအသင်း OV တကယ်ကောင်းတယ်တကယ်အများကြီးမျှော်လင့်လို့ရတဲ့အသင်းပါပဲကျွန်တော်မြန်မာပါ come on They would ဆောင်းကောင်းလုံးပါတယ် but thanks to that one single player. ဆောင်းကောင်းလုံးပါတယ် It's such a bit Joe of Myanmar. rejected there. Whether they Nice. have players or not against Ovi. But Ovi ဒီနေ့ကတကယ်ကို OV ရဲ့နေ့ပါပဲကျွန်တော်ပြောခဲ့လို့ပဲတတိယမြောက် chicken များဖြစ်သွားမလားဆိုတဲ့အတိုင်းပဲတကယ်လည်းဖြစ်သွားခဲ့ပါတယ် come on in a single day for a team that ကောင်းလိုက်ရကောင်းလိုက်တာတကယ်ကောင်းနေတကယ် nice went to the hands of observation news sports